ஹலோ, மிங்களாவா. இப்பெல்லாம் சசியனி, இப்ப சசியனி தன்னோடு எனி வாய் சூழிவா திஜா குகாரா டினிகா நிசன்னி பண்ணி பாவி. ஹலோ, மிங்களாவா. မနင်္ဂမှာတော်လန်ရေးတစ်ခုဖြစ်နေတယ်။အဲ့ဒီတော်လန်ရေးကစစ်အာဏာရှင်စနိုက်ကိုတော်လန်နေတာ။အဲ့တော့စစ်အာဏာရှင်စနစ်ကိုတော်လန်နေတာဖြစ်တဲ့အတွက်စစ်အာဏာရှင်စနစ်ကိုတော်လန်တဲ့နေရာမှာစစ်အာဏာရှင်စနစ်တဲကိုပါဝင်နေတဲ့လူတွေအကြောင်းပဲကျွန်တော်တို့ကဒီတင်ကိုကပဲပြန်မြင်ဖို့လိုတယ်အဲ့တော့စနစ်ကိုကျွန်တော်တို့ကပြောင်းဖို့စူးစမ်းနေတာဖြစ်တဲ့အတွက်ဘယ်လိုက်မှုတွေမပါမရမှာအေးဘယ်လိုက်မှုတွေဆိုတာဆိုလိုချင်တာကစေအနာရှင်စနစ်ရဲ့အဓိကထောက်တိုင်ဟာစစ်တပ်ပဲလက်နက်ကိုင်သူတို့ရဲ့တပ်ပေါ့ဂျမ်ပတ်စစ်တပ်ပေါ့အစ်စစ်တပ်ထဲမှာပါနေတဲ့လူဘာလူမျိုးပဲဖြစ်ဖြစ်ဘာဘာသာဝင်ပဲဖြစ်ဖြစ်သူတို့ဟာအစ်စစ်တပ်ထဲမှာပါဝင်နေတဲ့လူပဲကိုယ်နဲ့လူမျိုးတူလို့ဘာသာတူလို့ဆိုပြီးတော့ဗတ်မပင်းဘူးနော်ဗမာပြည်ဦးဒါဘာသာရေးစစ်ပွဲလည်းမဟုတ်သလိုလူမျိုးရေးစစ်ပွဲလည်းမဟုတ်ဘူးဒါဒီနိုင်ငံကိုမတရားချဲ့လည်နေတဲ့အာဏာရှင်စနစ်ကိုဖယ်ရှားနေတာအဲ့တော့ဘာသာတူချင်းတာဘက်ပင်းနေဆိုရင်လူမျိုးချင်းတာဘက်ပင်းနေဆိုရင်မြန်မာနိုင်ငံမှာဆက်အနာရှင်စနစ်ကိုတနိုင်ငံလုံးအတိုင်းအတာနဲ့တော်လှန်မှုဆိုတာဖြစ်လာစရာအကြောင်းမရှိဘူးအဲ့ဒါကိုလက်ခံပါသလားဒီနေ့ဒါလေးကိုကျွန်တော်တို့စကြရအောင်ကုလသမဂ္ဂလုံခြုံကုလသမဂ္ဂအစည်းအဝေးမှာအခုပဲကုလသမဂ္ဂအတွင်းမှုချုပ်ကမိကုံပြောသွားပါတယ်သူပြောတာကတော့ဒီဂါဇာမှာလူသားချင်းစာနာမှုအကူအညီတွေအစ္စရေးကပေးတာမလို့လားဘူးအဲ့တော့ချက်ချင်းပြစ်ခတ်ရစေးလို့ပို့ပြီးတော့ဒီချက်ချင်းဒီအဲဒီလူသားချင်းစာနာမှုအကူအညီတွေပေးဖို့ပြီးတော့ဂါဇာမှာအီရန်ကပါဝင်ပတ်သက်လာပြီးဖြစ်တဲ့အတွက်ဂါဇာဟာဒီအရှေ့လက်ဘက်မှာအမြင့်ဆုံးအနေအထားကိုရောက်သွားပြီးအန္တရာယ်ရှိလာပြီးအမြင့်ဆုံးအနေအထားကိုအန္တရာယ်ရှိလာပြီးဖြစ်တဲ့အတွက်အမြင့်ဆုံးအနေအထားနဲ့အားလုံးနှစ်ဖက်လုံးကနောက်ပြန်ဆုတ်ကြဖို့ဒါကိုကုလသမဂ္ဂအတွင်းမှုချုပ်ကအခုလေးတင်တိုက်တွန်းသွားပါတယ်ပြီးတော့အီရန်ကို EU နဲ့ EU ကဆက်ရှင်ချလိုက်တယ်။အဓိကကအီရန်ရဲ့ drone နဲ့ missile ဒုံးကျည်တွေထုတ်လုပ်နိုင်တဲ့အခန်းကဏ္ဍမှာဆက်ရှင်ချလိုက်တယ်။ပုဂ္ဂိုလ်ချင်းတူဦးချင်းဒီရဲ့ဒီပိုင်ဆိုင်မှုတွေကိုပိတ်ဆို့တားဆီးလိုက်တာဖြစ်တယ်။အစ္စရေးရဲ့တောင်းဆိုချက်အတိုင်းနော်အီရန်ကိုဝိုင်းပြီးတော့နိုင်ငံတကာဖိအားပေးတယ်။အခါအရှေ့လက်ပိုင်းမှာဖြစ်တဲ့ဒီယူကရိန်းကိစ္စမှာအမေရိကန်လွှတ်တော်ကယူကရိန်းကိုပေးမဲ့အကူအညီတွေကိုသဘောမတူပဲရွှေ့ဆိုင်းလိုက်တာဖြစ်တဲ့အတွက်ယူကရိန်းသမ္မတကြီးကတော့တတိယကမ္ဘာစစ်ကြီးဖြစ်ဖို့အတွက်ဖန်တီးနေပြီဆိုပြီးတော့ပြောဆိုသွားတယ်ဇလန်စကီကအဲ့တော့ဒီနေ့အီတလီနိုင်ငံမှာပြုလုပ်နေတဲ့ G7 အစည်းအဝေးနိုင်ငံကြိုင်ဝန်ကြီးများအစည်းအဝေးမှာ UK နိုင်ငံကြိုင်ဝန်ကြီးကစောစောပြောတာကရုရှားကသိမ်းထားတဲ့ပတ်စံတွေကိုဘလို့တို့အကျိုးရှိရှိအသုံးချမလဲဆိုတာကိုဆွေးနွေးနေကြပြီ။နော်ရုရှားကတို့တင်ထားတဲ့ပတ်စံတွေရှိတယ်လေ G7 နိုင်ငံတွေမှာစစ်ပွဲယူကရိန်းကိုစစ်ဝင်တိုက်လို့အဲ့တော့အဲ့ဒါကိုဘလို့အကျိုးရှိရှိယူကရိန်းတို့အသုံးချမလဲဆိုတာတို့ဆွေးနွေးနေကြပြီ။ဒါကတော့နောက်ဆုံးဖြစ်ပေါ်တိုးတက်မှုတွေပါ။ဒါအကြံပြင်းတွေပေါ့နော်။ပြီးတော့
ဒီရာသီဥတုနဲ့ပြောရရင်ဒါဒူဘိုင်းနိုင်ငံမှာရေကြီးနေတာအခုဒီမကြသေးပါဘူးဒူဘိုင်းမှာဒီ24နိုင်အတွင်းတနှစ်ခွဲစာမိုးရေချိန်လက်မရွာချလိုက်တဲ့အခါမှာရေတွေကသွားစရာနေရာမရှိပဲလေဆိပ်ကစပိတ်ထားပြီးတနိုင်ငံလုံးရေတွေဝင်နေတယ်ပေါ့ဒီနေထားလေးပါအန်ဝါနဲ့ NUG ကပူပေါင်းသလားလို့မေးရင်ဝါဟာကျွန်တော်တော်လိုင်းတလျှောက်လုံးမှာအကူအညီတွေအများကြီးပေးခဲ့တာအပန်းပါပဲအဲ့လောက်ပဲကျွန်တော်လက်သိပါပြီးပါတယ်ဆိုချင်တာကဒီຫນွေဦးတော်လိုင်းကြီးမှာကျွန်တော်တို့တော်လိုင်းကြီးဘက်ကဘယ်သူကမိတ်ဆွေဘယ်သူကမိတ်ဖက်ဘယ်သူကရန်သူလဲဆိုတာတဖြည်းဖြည်းပေါ်လာပြီနော်သုံးနေလဲရှိနေပြီအဲ့တော့ရန်သူနဲ့ပေါင်းနေတဲ့လူပေါ့နော်အာနာရှင်နဲ့ပေါင်းနေတဲ့လူကအားလုံးကကျွန်တော်တို့မိတ်ဆွေမဟုတ်ဘူးမိတ်ဖက်လည်းမဟုတ်ဘူးအခုနောက်ဆုံးချိန်မှာရန်သူနဲ့ပေါင်းပြီးရန်သူကလက်နက်တပ်ပေးတာနဲ့အတူရန်သူနဲ့ရင်ဆိုင်နေရတဲ့ဒီပြည်သူစစ်ရဲရောင်ပေါ့အဲ့ဒီအဖွဲ့တွေပေါ့အခုဆိုရင်လားရခိုင်ပြည်နယ်မှာရိုင်းဂျာအကြမ်းဖက်တွေပါလာပြီတချို့တော့ရှမ်းပြည်တွေရှိမယ်တချို့တော့ဒီBGF တွေပါတယ်ရှိမှာပေါ့အဲ့ဒါတွေအားလုံးဒီကရှင်းရှင်းလင်းလင်းပေါ်လာပြီဒါပေမဲ့ကင်းကြီးပြည်နယ်မြဝတီကိစ္စကကြတော့ KNU ကကိုကသူတို့လေးဘွယ်လုံးသဘောတူညီမှုရတာပြီဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ကတော့ဒီကိစ္စကိုအသေးစိတ်မပြောပါမပြောတာပါเนาะအဲ့တော့ရောက်ဒီကိစ္စကတော့ဒါ KNU ရဲ့အဓိကခံကတာမှာပါနေတာဖြစ်တဲ့အတွက် KNU ကကိုကကမြဝတီကိုသူတို့အတူတူကသွားနေပြီးပြောနေတာဖြစ်တဲ့အတွက်ဒါသူတို့ရဲ့မဟာဗျူဟာအနေနဲ့ဟို BGF ကို KNU ကပဲစီရင်ထားသလား BGF ကဆရာနာရှင်နဲ့ပဲပေါင်းနေသလားဆိုတာကတော့ကျွန်တော်တို့ကတော့စောင့်ကြည့်ရမှာပဲပြောချင်တာကအခုအနေထားထိပေါ့နော်ကျွန်တော်ရဲ့ဦးဒီအမြင်တွေကမြဝတီကိုအခုလိုသိမ်းနိုင်မယ်လို့မထင်ထားခဲ့ဘူးအဲ့တော့ဒီအဆင့်ကိုရောက်ဖို့အတွက်သူတို့ပူပေါင်းထားတဲ့ပုံရှိတယ်နောက်တစ်ဆင့်ကိုတက်ဖို့အတွက်ကတော့အခြေအနေရသူတို့စောင့်ကြည့်နေတဲ့သဘောပဲရှိတယ်နော်ဒါနောက်ဆုံးအနေထားပေါ့အဲကြောင့် PRF မှန်မာတွေထောက်ပို့ပေးကြပါနော် PRF မှန်မာကအလွန်အတန်ရေးကြည့်ပါတယ်ကျွန်တော်တို့ဒါအရေးကြီးတဲ့အချိန်မှာအခုပဲကြားနေရပြီဒီမြဝတီမှာဒီအာရှလမ်းမကြီးကနေတက်လာတဲ့ဒီနေ့ KNU ရဲ့တဘောထုတ်ပြန်ကြမှာ400လောက်ရှိတဲ့သူတို့ရဲ့အင်အားရန်သူအင်အားကို100လောက်သူတို့နှိမ်နင်းလိုက်နိုင်ပြီအင်မရှိတဲ့ဒီကော့ဘရာစစ်ကြောင်းမှုကပြောတယ်အမေတို့မှာကြည်လေလို့နေပြီကြောက်ချင်တာမပြည့်မစုံနဲ့တိုက်နေရတာဗျအဲကြောင့်ပြည်သူတွေကူညီပေးကြပါဆိုပြီးတော့သူကထုတ်ပြောထားတယ် KNU ကဒီဘက်ဟိုဘက်ကမြောက်ပိုင်းအဖွဲ့လို့အင်အားမတောက်ဘူးခင်ဗျာဒါကြောင့်သူတို့ BGF တွေဘာတွေနဲ့ညှိနှိုင်းထားတဲ့သဘောမှရှိတယ်ကျွန်တော်တို့ကကိုဖြစ်ချင်တိုင်းပြောလို့မရဘူးလေနော်သူတို့အနေထားသူတို့အသိဆုံးနေမှာပေါ့အဲ့တော့ဒီနေထားနဲ့မြဝတီကိုထင်းသိမ်းထားနိုင်တာဟုတ်ပဲကျွန်တော်တို့ကအံ့ဩရပါတယ်ကြီးကျူးရပါတယ်အဲ့တော့ဒီနေ့ဒီညနေကျွန်တော်ပြောချင်တဲ့အဓိကအကြောင်းအရာကရန်သူကိုရန်သူဆိုတာကျွန်တော်တို့ဒီစနစ်ကြီးကိုတိုက်ထုတ်နေတာဖြစ်တဲ့အတွက်ဒီစနစ်ကြီးရဲ့ကိုကျွန်တော်တို့ကခွဲကြပြီးတော့မြင်ဖို့လိုတယ်ကပ်ပင်လို့မရဘူးလေဗုဒ္ဓဘာသာချင်းပဲပင်နေဆိုရင်မြေဦးတော်လာရေးနေဒီစန့်ကျင်ရေးဆိုတာပေါ်လာစရာအကြောင်းကိုမရှိဘူးဒေါ်စန်းစုကြည်လည်းဗုဒ္ဓဘာသာပဲလीတပည့်ကဆက်အနာရှင်လည်းဗုဒ္ဓဘာသာပဲသမရာကြီးဝင်းမြစ်လေဗုဒ္ဓဘာသာပဲ။ဟာငါတို့ဗုဒ္ဓဘာသာမှန်နေဆိုရင်ဒေါ်စန်းစုကြည်ကိုဖမ်းနာစရာမရှိသလိုဒေါ်စန်းစုကြည်တို့ကလည်းဆက်အနာရှင်ကိုဆက်ကျင်စရာအကြောင်းရှိဘူးလေ
ပမာပမာလူမျိုးချင်းပဲပေးနေဆိုရင်ဆရာနာရှင်အများစုကလည်းပမာတွေဖြစ်တဲ့အတွက်တော်လိုင်းသမားတော်တော်များများចောင်းသားတော်တော်များများ PDF တော်တော်များများလည်းပမာတွေဖြစ်တဲ့အတွက်ပမာချင်းချင်းအဖမ်းမခံရသလိုပမာချင်းချင်းလည်းဆက်ကျင်စရာအကြောင်းမှမရှိဘူးအဲ့ဒါကိုကျွန်တော်တို့မြင်ဖို့လိုတယ်ဘယ်မှပြင်ဖို့လိုတယ်စနစ်ကိုတိုက်နေတာအဲ့တော့ရန်သူကိုရန်သူလိုမြင်ဖို့လိုတယ်ရန်သူရဲ့ခြေလှမ်းနေတာဘလောက်ထိဆိုးလဲဆိုရင်ဝင်ဂျာကိစ္စမှာအရန်သိတာတယ်မြန်မာနိုင်ငံမှာသူတို့တော့ဝင်ဂျာတွေကိုလူမျိုးတုံးတတ်ထားတာသူတို့ပဲမြန်မာပြည်မှာအဲ့ဒီမွတ်စလင်ဘာသာဝင်တွေကိုသူတို့လောက်ခွဲခြားဆက်ဆံထားတာတို့ပဲမြန်မာနိုင်ငံမှာမွတ်စလင်ဘာသာဝင်တွေကိုမှတ်ဖို့တင်မထုတ်ပေးဘဲနဲ့နှိမ်နေတာတို့လောက်တို့ပဲမြန်မာနိုင်ငံမှာသွေးနှောဆိုပြီးတော့မတရားလုပ်ထားတာတို့လောက်ပဲတို့ပဲရွေချက်ရှိရှိကိုလုပ်ထားတာတို့စစ်တင်တန်းတွေမှာတို့ရဲ့တပ်တင်တန်းတွေမှာအမုန်းတရားတွေကိုတို့ကိုယ်တိုင်တို့ရဲ့ဒီ DSA လို့တင်တန်းကျောင်းတွေမှာစစ်တပ်ကတို့တင်တန်းကျောင်းတွေမှာသူရဲ့ဘာသာရေးနိုင်ငံရေးဆိုင်ရာတနန်းကြောင်တွေမှာရိုက်ထည်ထားတာ။ဒါပေမဲ့ဒီနေ့အဲ့လူတွေကိုစစ်မှုထမ်းမှုအတွက်ပြန်ခေါ်တယ်။ဒီနေ့အဲ့ဒီလူတွေကိုနောက်ဆုံးမြန်မာနိုင်ငံမှာအကြမ်းဖက်မှုမျိုးစင်းနဲ့ပဋိပက္ခမျိုးစင်းထားဖို့အတွက်အကြမ်းဖက်စစ်တပ်အဖြစ်သူတို့ကိုယ်တိုင်အကြမ်းဖက်ပဲဖြစ်တဲ့အတွက်အကြမ်းဖက်အဖွဲ့အစည်းဖြစ်သွတ်သွင်းနေเสียนาရှင်ဟာသူကိုယ်တိုင်လူမျိုးတွေဘာသာတွေမရှိဘူးเสียนาရှင်မှာသူကိုယ်တိုင်စီးမရှိဘူးသူတို့ပြောနေတဲ့ဘာသာကိုကာကွယ်မယ်ဘုရားဘာသာကိုစောက်ရှောက်မယ်လို့သူတို့ပြောတဲ့အတိုင်းဝါဒဖြစ်တဲ့အတိုင်းမှန်ရင်သူကဘုရားဘာသာစစ်တပ်ကြီးပဲလုံးဝမှာပေါ့ဘုရားဘာသာပဲလုံးဝမှာပေါ့ဒါပေမဲ့သူတို့အတုံးချကျင်တဲ့အခါကျရင်အဲ့ဒီလူတွေကိုလည်းသူတို့အတုံးချတယ်ဦးနေဝင်လက်ထက်တွေကအတုံးချခဲ့တာယနေ့ထိပဲပြောချင်တာကသူတို့ကိုယ်တိုင်ဘာသာကိုအခြေခံတာမဟုတ်ဘူးလူမျိုးကိုအခြေခံတာမဟုတ်ဘူးသူတို့ကိုယ်တိုင်ဘယ်သူနဲ့ပေါင်းရမယ်မပေါင်းရဘူးဆိုတာကိုသိခံတာမဟုတ်ဘူးသူတို့အာနာတီမြဲကြီးအတွက်သူတို့အာနာတီဆောက်ကြီးအတွက်သူ့နေရာနဲ့သူလူတိုင်းကိုသူတို့အတုံးချပြီးပေါင်းသိနေတယ်ဆိုတာယနေ့စစ်အာနာရှင်ကြီးစစ်ခနစ်စစ်မှာအလုံးမြင်နေရတယ်ပြောချင်တာကသူတို့ကိုယ်တိုင်အသုံးချထားတဲ့ Ranger တွေနဲ့လည်းသူတို့အကျိုးတူစီးပွားရေးလုပ်တယ်။သူတို့ကိုယ်တိုင်အသုံးချထားတဲ့ Ranger တွေနဲ့ကိုနိုင်ငံရေးရအသုံးချမှုတွေနဲ့လွှတ်တော်ကိုယ်စားလှယ်ပေးတယ်။သူတို့ကိုယ်တိုင်အသုံးချထားတဲ့စီးပွားရေးသမားတွေနဲ့အခုလိုအကြမ်းဖက်စစ်တပ်ကြီးတွေနဲ့ Ranger တွေကိုလက်နက်တပ်ဆင်ပေးတာတွေလုပ်တယ်။သူတို့ကိုယ်တိုင်အသုံးချထားတဲ့ Islam ဘာသာဝင်တွေကိုစီးပွားရေးရပူးပေါင်းဆောင်ရွက်မှုတွေလုပ်တယ်။သူတို့ကိုယ်တိုင်အသုံးချထားတဲ့တခြားဘာသာဝင်တွေနဲ့ခရီးယံဘာသာဝင်တွေနဲ့လုပ်တယ်ပြောချင်တာကမနေ့ကဆရာကမ်ဆန်တင်နေနော်မြကျိနားထောင်ကနေမြကျိနားကနေပြန်လွတ်လာပြီးညဘက်မှာကချင်ကောင်းဆောင်ပေါ့နော်ဘာသာရေးကောင်းဆောင်ပြန်လွတ်လိုက်တယ်ပြောချင်တာကသူတို့ကိုယ်တိုင်နဲ့အဆင်ပြေနေတဲ့ဘာသာရေးခရီးယံဘာသာရေးကောင်းဆောင်တွေလည်းရှိတယ်သူတို့ကိုယ်တိုင်နဲ့အဆင်ပြေနေတဲ့ဟိန္ဒူဘာသာရေးကောင်းဆောင်တွေလည်းရှိတယ်သူတို့ပြည်ကိုယ်တိုင်နဲ့အဆင်ပြေနေတဲ့ဗုဒ္ဓဘာသာဘုန်းကြီးတွေလည်းရှိတယ်ပြောချင်တာကသူတို့ကိုယ်တိုင်လိုရင်လိုသလိုသူတို့ဘယူဟာရလူတွေကိုစိတ်ဝမ်းကွဲဖို့အတွက်သူတို့ကိုထောက်ခံမှုရဖို့အတွက်ခွဲခြားပြီးဆက်ဆံပြတာတို့မတရားလုပ်တာလို့ရှိပေမဲ့လေသူတို့အာဏာတည်မြဲပဲဘွယ်လိုအပ်တယ်ဆိုရင်အဲ့ဒီလူသူတို့ခွဲခြားရပါတယ်သူတို့ကိုယ်တိုင်ဘေးပြင်ကိုထုတ်ထားတဲ့လူတွေကိုလည်းပြန်ယူသုံးပြီးတော့သူတို့အသုံးချနေတာကိုတွေ့ရတယ်ဟုတ်ပါတယ်နော်ဒါကြောင့်ကျွန်တော်တို့ငွေဦးတော်လှန်ရေးသည်အာဏာရှင်စနစ်ကိုတိုက်နေတာအာဏာရှင်စနစ်မှာရှိနေတဲ့အစ္စလာမ်ပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ဘာသာမဲ့ပဲဖြစ်ဖြစ်ဗမာပဲဖြစ်ဖြစ်အိန္ဒိယပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ချင်းဖြစ်ဖြစ်အာဏာရှင်ရှိတဲ့လူအားလုံးသည်အာဏာရှင်နဲ့ပေါင်းနေတဲ့လူအားလုံးအာဏာရှင်စနစ်မှာပါနေတဲ့အားလုံးသည်ရန်သူလို့ပဲသတ်မှတ်ပါကရင်အချင်းချင်းမတိုက်ဘူးအတိတ်ပဲမရှိပါဘူး
ရှမ်းချင်းချင်းမတိုက်ဘူးအတိတ်ပဲမရှိပါဘူးဗမာချင်းချင်းမတိုက်ဘူးအတိတ်ပဲမရှိပါဘူးမွတ်စလင်ချင်းချင်းဘက်ပင်မဲ့မတိုက်ဘူးအတိတ်ပဲမရှိပါဘူးခရစ်ယာန်ချင်းချင်းဘက်ပင်မဲ့မတိုက်ဘူးအတိတ်ပဲမရှိပါဘူးအိန္ဒိယန်ချင်းချင်းမတိုက်ဘူးအတိတ်ပဲမရှိပါဘူးအဲ့ဒါအနာဂတ်မှာကျွန်တော်တည်ဆောက်တော့မယ်နိုင်ငံတော်ပဲလူမျိုးကိုအခြေခံပြီးဘက်ပင်တာဘာသာကိုအခြေခံပြီးဘက်ပင်တာဒီမိုကရေစီမဟုတ်ဘူးအဲ့ဒါအာဏာရှင်ပဲဒီနေ့အကူတဖြည်းဖြည်းနဲ့ဆက်အာဏာရှင်ကဒီနီကုန်ဒီတိုင်းအချိန်မှာသူတို့190လုံးသူတို့သုံးခဲ့တဲ့နီဟောင်းတွေပေါ့သူတို့သုံးခဲ့တဲ့ရူဘုတ်ပေါ့နော်ပြဋ္ဌာန်းစာအုပ်အဟာတွေအကုန်လုံးကိုပေါ်ပေါ်တည်တည်ထုတ်ပြနေပြီဟိုတုန်းကတော့ဒီအာစာတွေကိုဘသူကပဲလက်တက်တာပေးတာမှမသိပဲနဲ့မထင်ခဲ့ရဘူးအခုတကယ်ပေါ်တင်တွေ့ရပြီဟိုတုန်းကတော့ဒီ669တွေမဘာသားတွေကသူ့အတူယက်တီရလို့ထင်ရတယ်အခုဆေးအာနာရှင်ဖန်တီးတယ်ဆိုတာပေါ်ပေါ်တင်တင်ကြီးကိုသိလာရပြီဖြူစောတီတွေကိုမွေးတယ်ဖြူစောတီတွေမှာဗုဒ္ဓဘာသာဖုံးတော်ကြီးတွေကိုဥဆောင်ခိုင်းတယ်ဗမာတွေကိုဥဆောင်ခိုင်းပြီးတော့ဖြူစောတီလုပ်ပြီးတော့ပြည်သူကိုပြန်ပြီးတော့အာနာရှင်စက်တက်အနေနဲ့ယက်တီပြီးအကြမ်းဖက်ခိုင်းပြီးပြည်သူကိုပြန်ယက်တီတာအဲ့တော့အထူးသတိပေးချင်တာကလူမျိုးအခြေချင်းဘက်ပင်းတာတွေမလုပ်ဘူးလို့အတည်းငါတို့အစ္စလမ်ဝင်အခြေချင်းဘက်ပင်းနေကွအိန္ဒိယအခြေချင်းဘက်ပင်းနေကွဗုဒ္ဓဘာသာအခြေချင်းဘက်ပင်းနေကွဗမာအခြေချင်းဘက်ပင်းနေကွကရင်အခြေချင်းဘက်ပင်းနေကွရှမ်းအခြေချင်းဘက်ပင်းတာမရှိဘူးမြေဥတော်လိုင်းရေးမှာပြည်မတောင်တန်းဗမာတိုင်းရင်းသားမရှိဘူးငွေဥတော်လိုင်းရေးမှာအာဏာရှင်စနစ်နဲ့အာဏာရှင်စနစ်ကိုဆန့်ကျင်ကြသောဒီမိုကရေစီဖက်ဒရယ်စနစ်ကိုလိုချင်ကြသော A group နဲ့ B group ပဲရှိတယ်။ဒါကိုရှင်းရှင်းလင်းလင်းမြင်ဖို့လိုတယ်။ဆိုလိုချင်တာကမြဝတီကိစ္စမှာအဲ့ဒီသူတို့အခုအများဆွဆွဲနေတဲ့ BGF ကဆေးရနာရှင်နဲ့ပေါင်းရင်နောက်ဆုံးအဆုံးတစ်နေ့မှာသူ့ကိုလေကင်းအချင်းချင်းမတိုက်ဘူးဆိုပြီးတော့ထားတာလို့မရပဲတိုက်ထုတ်ရလိမ့်မယ်တော့သူမတိုက်ထုတ်ရင်သူဒီဆရာနာရှင်နဲ့ဘက်ပင်နေသူစစ်တပ်ခေါ်သွင်းမှာကိုဟာငါတို့ကင်းအချင်းချင်းမတိုက်ချင်လို့မရဘူးကင်းအချင်းချင်းမတိုက်ချင်ဘူးဆိုရင်ဗမာအချင်းချင်းလက်တိုက်နေရတာပဲမဟုတ်ဘူးလားတစ်ချိန်လုံးကလေ DGB တွေ BGF တွေကစစ်တပ်နဲ့ပေါင်းပြီး KNU ကိုတိုက်ခဲ့တာပဲမဟုတ်ဘူးလားကင်းအချင်းချင်းတိုက်ခဲ့တာပဲလေအပြည့်လို့လေပြည်မမှာလေဗမာအချင်းချင်းတိုက်နေတာပဲလေကျောင်းသားကောင်းဆောင်တွေကဗမာတွေမဟုတ်ဘူးလားဒေါ်ဆန်းစုကြည်ကဗမာမဟုတ်ဘူးလားသမရကြီးဦးဝင်းမြစ်ကဗမာမဟုတ်ဘူးလားဦးဝင်းထိန်ကဗမာမဟုတ်ဘူးလားဒါအနည်းဆက်ဆုံးမြင်အောင်ပြောတာသူတို့လေဗမာနဲ့အိန္ဒိယနဲ့ခွဲထားတာမဟုတ်ဘူးသူတို့အာဏာရှင်ကိုဆန့်ကျင်တဲ့မြေသူကမှဆိုသူတို့ရေးယူတာပဲ။ထိုနည်းကောင်မဲ့တရုတ်တွေလည်းတရုတ်အခြေချင်းပင်းလို့မရဘူး။ဆက်အာဏာရှင်နဲ့ပေါင်းတဲ့တရုတ်တွေဆက်အာဏာရှင်ပဲ။အရုတ်တရုတ်အခြေချင်းမပတ်သက်ချင်ဘူးလည်းလုပ်လို့မရဘူး။ပြောချင်တာကအလွန်အမတန်အရေးကြီးတဲ့ဒီ point ကိုကျွန်တော်တို့အားလုံးကြော်လွှားနိုင်ဖို့လိုအပ်တယ်။အခုကရင်ပြည်နယ်မှာအများဆုံးပြောနေတဲ့စကားကရင်ချင်းချင်းမတိုက်ဘူးကရင်ချင်းချင်းမတိုက်ဘူးဆိုဗမာချင်းချင်းတိုက်နေရမှာလားပြောချင်တာအဲ့ဒါမျိုးတာပြောတယ်ဆိုငါတို့ဗမာချင်းချင်းလည်းမတိုက်ဘူးကွာဆရာလည်းရင်ပြန်ပြီးအုပ်ချုပ်တော့ဖြစ်ကုန်မှာပေါ့ဟာငါတို့ဗုဒ္ဓဘာသာဝင်အချင်းချင်းမတိုက်ဘူးဆိုရင်ဒေဥတော်လည်းကြီးကဗာဆက်လို့ရလားအမင်းဗမာချင်းချင်းဗုဒ္ဓဘာသာပဲအုပ်ချုပ်နေတာပဲအုပ်ချုပ်စီပေါ့ဖြစ်ကုန်မှာပေါ့ပြောချင်တာကလူမျိုးဘာသာကိုကြည့်ပြီးဘက်ပင်လို့မရဘူးမကောင်းတဲ့လူကမကောင်းတာပဲကောင်းတဲ့လူကကောင်းတာပဲဒါဒီမြန်မာနိုင်ငံတော်မှာဖြစ်လာတော့မယ်အရှုပ်အထွေးတွေအတွက်အခုတည်းကကြိုတင်ပြီးရှင်းရှင်းလင်းလင်းတင်ပြတာလားဆရာနာရှင်ကအဲ့ဒီအရှုပ်ထွေးတွေကိုဖန်တီးတော့မှာဖန်လက်ဖန်တီးရပြီးပြီးဖန်တီးနေစေဖန်တီးအောင်မှာအဲ့ဒီအရှုပ်ထွေးတွေ ਨੇ သူဒီကပောက်ရှာဖို့အမြဲတမ်းစူးစမ်းခဲ့တယ်။အခုလည်းသူစူးစမ်းအောင်ပါပဲ။ဒါအကောင်းဆုံးဥပမာဟာ
ရိုဟင်ဂျာကိစ္စအလုံးအမတန်ရှင်းနေတယ်ဗျာတကဘာလုံးကကုလသမဂ္ဂညီလာခံတိုင်းမှာယနေ့အထိ genocide textbook of genocide လို့ခေါ်တဲ့လူမျိုးရိုဟင်ဂျာတွေကိုလူမျိုးတုံးတတ်ထားတဲ့ရိုဟင်ဂျာတွေကိုအခုသူကိုယ်တိုင်မွေးထားပြီဒါကြောင့်လေအစ္စရေးကိစ္စမှာဟာမတ်ကိစ္စကိုကျွန်တော်ပြောခဲ့ပြီးသားဟာမတ်အစသည်အစ္စရေးမွေးထားတာလို့အခုလည်းကြည့်ဟိုတုန်းကတော့ကျွန်တော်တို့တက်သေးမရှိဘူးအခုတက်သေးအတိကျရပြီအခုဒီတို့ပြောနေတဲ့အားစားတွေရိုဟင်ဂျာအကြမ်းဖက်တွေဟာစစ်တပ်ကဖန်တီးထားတာစစ်တပ်ကလက်နက်ထောက်ပေးထားတာစစ်တပ်ကမွေးထားတာမိမွေးခိုင်းတာပြူစောတီတွေစစ်တပ်ကမွေးထားတာတချင်တာကရိုဟင်ဂျာနဲ့ပြူစောတီကိုရှင်းကြည့်လိုက်ရင်ရိုဟင်ဂျာဟာအစ္စလာမ်ဘာသာဝင်တဲ့ဘင်္ဂလားနယ်ဘွားတို့ဒီမဟုတ်အိန္ဒိယနယ်ဘွားတွေများတယ်တို့ဒီမဟုတ်ရခိုင်မှာရှိတဲ့ရိုဟင်ဂျာတွေပေါ့ဒါပေမဲ့ပြူစောတီတွေကကြတော့ဗုဒ္ဓဘာသာဝင်အစ်စ်တွေများတယ်ဘုန်းတော်ကြီးတွေဦးဆောင်တာဒါပေမဲ့နှစ်ဖွဲ့လုံးကစစ်တပ်ကလည်းမတည့်အောင်ရန်တိုက်ထားတယ်ဒါပေမဲ့အဲ့ဒီနှစ်ဖွဲ့လုံးကစစ်တပ်အတွက်ပဲအလုပ်လုပ်ပေးနေတယ်သူနီလကောင် BGF ပေါ့ဗိုလ်ချစ်သူတို့အဖွဲ့ပေါ့သူနီလကောင်ကနော်ရှမ်းနီလိုအဖွဲ့တွေပေါ့တခြားအဖွဲ့တွေလည်းအများကြီးရှိဦးမှာရှမ်းမှာအများကြီးကချင်မှာလည်းအများကြီးရခိုင်မှာလည်းရှိနိုင်တာပေါ့တခြားအဖွဲ့တွေစကိုင်းမှာလည်းအများကြီးပဲဒါဆိုရင်စကိုင်းမှာလည်းအများကြီးရှိနိုင်တာပဲလीစကိုင်းမှာလည်းဒီစော်ဒီမဟုတ်ပဲစစ်တပ်ကမွေးထားနိုင်တဲ့တခြားတော်လိုင်းရေးအဖွဲ့စီအမိခံနဲ့စစ်တပ်လူတွေရှိမှာပဲပေါ့နေရာတကာမှာရှိမှာပဲအဲ့တော့ तू อ่ะ A နဲ့တူရင် A မှာလာပေါင်းမယ် A နဲ့မတူရင် B မှာသာပေါင်းမယ်ဂျာထဲမှာတော့ तू နေလို့မရဘူးဒါပေမဲ့နောက်ဆုံးတစ်နေ့မှာတော့အဖြစ်ပေါ်ဖို့ပေါ်တာဒါကြောင့်အဖြစ်ကရှင်းရှင်းလေးပါကျွန်တော်တို့ဒီဘက်ပင်လို့မရပါဒါကိုကျွန်တော်ဒီလိုက်မှာမိမောင်းထူပြချင်တယ်ဘယ်ပင်လို့မရဘူးဒီနိုင်ငံမှာအမိတင်းနေထိုင်ကြတဲ့သူများအားလုံးဒီနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအားလုံးအချောင်နေလို့တော့မရဘူးစနစ်တစ်ခုကိုပြောင်းဖို့အတွက်လိုအပ်တဲ့ထဲဝင်မှုတွေနဲ့လိုအပ်တဲ့ဘက်လိုက်မှုတွေပြောချင်တာက group ထဲမှာတော့ရှိဖို့လိုတယ်ဒီခိုင်မှာ AAP ပေါ့မှန်ပါလေဒီနေ့ဒေါ်ဆောင်မြတ်ရဲ့ဇလင်းကသူတို့နဲ့ပေါင်းနေတာကိုအဲ့တော့အဖြေကရှင်းရှင်းလေးမှရှင်းရှင်းလေးပါဗျာအဲ့တော့ကျွန်တော်တို့တည်ဆောက်မယ့်အနာဂတ်မြန်မာနိုင်ငံမှာကျွန်တော်တို့တည်ဆောက်မယ့်အနာဂတ်နိုင်ငံတော်ကြီးမှာနိုင်ငံသစ်ကြီးမှာကျွန်တော်တို့ပါစနစ်ပုံမှာပဲအခြေခံမှာပြောချင်တာကနိုင်ငံကိုတိဆောက်တဲ့နေရာမှာလူမျိုးချင်းချင်းပဲပင်လို့မရဘူးဘာသာဝင်ချင်းချင်းပဲပင်လို့မရဘူးစနစ်ပေါ်မှာပဲယုံကြည်မှုကနေသွားမှာဒါဆိုရင်လူမျိုးချင်းချင်းဘာသာဝင်ချင်းချင်းပဲပင်လို့မရတာဖြစ်တဲ့အတွက်နေရာပေးတဲ့နေရာမှာလေဒန်းတူပဲနေရာပေးဖို့လိုအပ်တယ်ဒန်းတူပဲအခွင့်အရေးပေးဖို့လိုအပ်တယ်ဒန်းတူပဲတာဝန်ပေးဖို့လိုအပ်တယ်အဲ့ဒီအခြေခံနေပြန်သွားမှာလीဒုတိယမဟုတ်ရင်ဒန်းတူမဟုတ်ဘူးဆိုရင်အကုန်လုံးဒီစောစောကလိုပဲခွဲခြားမှုတွေနဲ့လူမျိုးကိုခွင့်ရေးပေးတာဘာသာဝင်ချင်းချင်းကိုခွင့်ရေးပေးတာအဲ့ဒါဒီအာဏာရှင်စနစ်ပဲအဲ့တော့သူရဲ့ဒီစနစ်ပေါ်မှာယုံကြည်မှုသူရဲ့ professional ဖြစ်တဲ့နိုင်ငံကြီးဆိုရင်နိုင်ငံကြီးသမားပုံမှာယုံကြည်မှုသူရဲ့စဉ်းစားပုံတွေသူရဲ့တွေးခေါ်ပုံတွေသူရဲ့ယက်တီပုံတွေပုံမှာပဲကြည့်ဖို့ရပြီသူရဲ့အသားရောင်တွေသူရဲ့တွေးခေါ်တွေသူရဲ့ကိုးကွယ်မှုဘာသာတွေဘာသာမဲ့မှုတွေဘာသာရှိမှုတွေပုံမှာကြည့်လို့မရဘူးဘာဖြစ်လို့လဲသူဒီမြင်းကြောင်တားလိုက်မယ်ဆိုပါစို့ Okay စရနာရှင်နဲ့အုပ်စုကဟိုဘက်သွားကျောဒီမိုကရေစီနဲ့တော့ဒီတော်လှန်ရေးအုပ်စုကဒီဘက်လာ A group ပေါ့ B group မြင်းပပလေးပေါ်မှာရက်နေလို့မရတာ
တိုက်တဲ့ဘက်ကိုယူရတော့တစ်ဖက်ပဲယူရမှာလေအဲ့တော့အဲ့ဒီဘေကရုထဲမှာဘုရားဘာသာလည်းပါမယ်ခရစ်ယာန်လည်းပါမယ်မွတ်စလင်လည်းပါမယ်ဟိန္ဒူလည်းပါမယ်ဘာသာမဲ့လည်းပါမယ်ဗမာလည်းပါမယ်ကျန်တဲ့လူမျိုးစုံပါမယ်အိန္ဒိယလည်းပါမယ်တရုတ်လည်းပါမယ်အခြားယူရိုပီယန်ရှိလည်းယူရိုပီယန်လည်းပါမယ်မြန်မာနိုင်ငံမှာဟိုနေနေရှိသေးတယ်အီရန်နေရှိတယ်อิสราเอลလူမျိုးတွေလည်းရှိတယ်မှာပါသူတို့လည်းပါမယ်ဒါပေမဲ့အဲ့ဒီဆရာနာရှင် group ထဲမှာပါသွားတဲ့အချမ်းကိုဒီဘက် A group ကလူကဟာဟိုဘက်မှာရှိတယ်ငါတို့လူမျိုးငါတို့အစ္စလမ်ချင်းချင်းกว่าသူလောက်တာမှန်တယ်ငါတို့ဂျူးတွေလောက်တာမှန်တယ်ငါတို့ဗုဒ္ဓဘာသာလောက်တာမှန်တယ်ငါတို့ခရစ်ယာန်လောက်တာမှန်တယ်ဆိုပြီးတန်တနေရင်ထောက်ခံနေရင်အဲ့ဒါအဖြေမဟုတ်တာအာနာရှင်ဘက်ကလူကအာနာရှင်ပဲသူနည်းလည်းကောင်းမယ်ဒီဘက်အစုမှရှိတဲ့လူကလေဟာမင်းကငါကကြတော့ဗုဒ္ဓဘာသာဖြစ်လို့နေရာကိုယူမယ်မင်းတို့ကကြတော့အစ္စလမ်ဖြစ်လို့နောက်နေမင်းတို့ကဟိန္ဒူဖြစ်လို့နောက်နေမင်းတို့ကအိန္ဒိယဖြစ်လို့နောက်နေအမင်းတို့ကဂျူးဖြစ်လို့နောက်နေအမင်းတို့ကကိရင်ဖြစ်လို့နောက်နေမင်းတို့ကချင်းဖြစ်လို့နောက်နေငါတို့ပဲရှစ်တက်မယ်ဆိုပြီးလုပ်လို့လည်းမရပြန်ကျွန်တော်ပြောနေတယ်သူတစ်ချက်ကိုတစ်ချက်ဆိုတာဒီမိုကရေစီမှာအဆက်ဆက်ပဲဒီမိုကရေစီစနစ်ကိုမျိုးနယ်အထိရွေးကောက်ပွဲလုပ်ပေးလိုက်ရင်သူတစ်ချက်တစ်ခုတစ်ချက်ကျင်းနေရပြီ။အမေကိုပိုင်အုပ်ချုပ်ခွင့်နဲ့ကိုပိုင်ဒေသတစ်ခုကိုတည်ဆောက်ဖို့အတွက် Federal Unit တွေကိုတည်ဆောက်မှာဖြစ်တဲ့အတွက် Federal Unit တွေကအများကြီးပေါ်လာစရာရှိတယ်။ယနေ့ပြည်내တိုင်း14ခုဆိုတာအာဏာရှင်တွေခွဲထားတာ။အဲ့ဒါကိုသူတို့ဒီပြန်ပြောင်းယူမှာပြောင်းလဲအတူတူပဲလေ။နဂိုရှိတဲ့14ခုကို28ခုရှိလေဒီ14တွေကနေ28ကျွဲတာအတူတူပဲလीမြန်မာနိုင်ငံကမြန်မာနိုင်ငံပဲနဂိုရှိတဲ့အကြာနေတရားဖြစ်လဲဒါပဲလीသူဒေသနဲ့သူဥပဒေပြောင်းသွားတာပဲရှိမယ်ဖက်ဒရယ်စနစ်ကဘဟုမာတော့ဘာမှပြောင်းစရာကောင်းမှမရှိတာအားလုံးမြန်မာနိုင်ငံပတ်စပို့ကန်ရမှာပဲအမေရိကန်နိုင်ငံဖြစ်စဉ်ကိုပဲကြည့်ဂျာမနီဖြစ်စဉ်ကိုကြည့် UK ဖြစ်စဉ်ကိုကြည့်အိန္ဒိယဖြစ်စဉ်အချိန်တန် UK ပတ်စပို့ပဲတချိန်တန် US ပတ်စပို့ပဲတချိန်တန်အိန္ဒိယပတ်စပို့ပဲဒါမဲ့သူပြင်းနေတဲ့သူသူလူမျိုးနဲ့လူသူဘာသာစကားနဲ့သူကတော့သူဥပဒေသားလေးနဲ့နည်းနည်းပါတာတွေယော့တာတွေပြောင်းတာတွေတော့ရှိမယ်ဒါပေမဲ့အိန္ဒိယမှာမာသာအိန္ဒိယမှာပဲမိခင်နိုင်ငံဖခင်နိုင်ငံကြီးမှာပဲရှိတာပဲဒီအဲ့တော့ဒါကိုကျွန်တော်တို့ကဘာမှကန့်ကွက်နေစရာအကြောင်းမရှိသလိုမြန်မာနိုင်ငံမြန်မာနိုင်ငံပဲလေအဲ့တော့A group ကနေ B group ကိုဒီချမြင်အောင်ကြည့်ဖို့လိုအပ်တယ်ဆရာနာရှင်ဟာနောက်ဆုံးအချိန်ထိဘာအက်သစ်မှမရှိဘူးဘာကျင့်ဝတ်မှတို့မှမရှိဘူးဘာစီကံမှမရှိဘူးဘာတိတ်ခါမှမရှိဘူးဘာအကန့်သတ်မှမထားဘူးခင်စကားနဲ့ပြောရရင်တို့မှဘာအထာမှမရှိဘူးသူတို့ထားတဲ့အထာကသူတို့အာနာတိမြဲဖို့သူတို့ကြီးပွားဖို့ဒါပဲချစ်ရှိကြည့်ပြနေရတယ်ကူပိုပြီးကွဲတဲ့ကွဲအောင်ပိုပြီးမိစားတွေရန်စားတွေထားခဲ့ပြီးမယ်အတိုင်းပြမှာအဲ့တော့ဆင်အာနာရှင်ဖြစ်ရှင်တဲ့အတိုင်းကျွန်တော်တို့ကအဲ့ဒီမိစားတွေရန်စားတွေဖြစ်ဖို့အဖွဲတွေမြောက်များစွာအကွဲတွေမြောက်များစွာထားလို့ရင်အဲ့ဒီအဲ့ဒီအမွေကိုကျွန်တော်တို့ဆက်ရမှာဒီချိန်မှာတတ်နိုင်သမျှအဖွဲ့နေတာအကောင်ဆုံးပဲဒီချိန်မှာတတ်နိုင်သမျှတစုတည်းအောက်ကသွားတာအကောင်ဆုံးပဲဒီချိန်မှာတတ်နိုင်သမျှစီလုံးကြတာအကောင်ဆုံးပဲဒါကြောင့် NUCC ကိုပြောချင်တာNUCC ဟာသူရဲ့ပယ်လာရ20ရာခိုင်နှုန်းရှိသောအစုအဖွဲ့ရမှာပဲအဖွဲ့တွေမှုလို့ပေါက်နေပြီတကယ်တဲ့နောက်အစုအဖွဲ့၄ဖွဲ့ဖြစ်တဲ့နိုင်ငံရေးပါတီမှာတစ်ဖွဲ့တည်းရှိနေတာပြည်내ကုစားပြုတွေမှာလူမစုံတာတိုင်းသားဧရာဝတီတွေမှာလူမစုံတာကိုအရင်လုပ်ဖို့လိုအပ်တယ်ပြောချင်တာက NUCC ကိုယ်တိုင်ကကို
လက်ရှိအနေအထားအရပြည်မကလူအများစုကချေလည်နေတဲ့သူတစ်ချက်ကိုတစ်ချက်မဟုတ်ပဲသူများကိုတမတ်ပေးပြီးသူတို့ကတစ်ချက်လိုချင်နေတဲ့အနေအထားကိုမြင်နေရတယ် NUCC ကိုတိုင်ကကိုကတစ်ချက်ယူထားပြီးကျန်တဲ့အစုအဖွဲ့တွေမှာတမတ်တော်မရှိဘူးဖြစ်နေတယ်ကိုအဲ့ဒီကနေလှုပ်လာမယ်ညီလာခံကြီးမှဘယ်လိုလုပ်ပြည်သူညီလာခံကြီးဖြစ်မလဲအများစုတဲ့အဲ့ဒီကနတော်လိုင်းအင်အားစုဆိုတဲ့အဖွဲ့ပေါင်း 16,000 3ယောက်တစ်ဖွဲ့နေ4ယောက်တစ်ဖွဲ့အယောက်100တစ်ဖွဲ့ကိုစားပြုမှုပြုတဲ့အဲ့ဒီ NGO တွေ CSO တွေနဲ့ကိုကိုထောင်ထားတဲ့အဖွဲ့တွေကဥမာကိုစားပြုမှုပြောတယ်ဘာကိုစားပြုမှုမှမရှိပဲနေဘာလို့ NC CSO တွေဆိုတာဘလို့မှကိုစားပြုမှုဖြစ်နိုင်ဘူးကျွန်တော်လည်းထောင်လို့ရတာပဲအဖွဲ့ဘာလို့မဆိုထောင်လို့ရတာအဲ့ဒီလူတွေကလွှမ်းမိုးနေတယ်ဆိုတွေကအဲ့ဒီဟာဆုံးဖြတ်ချက်တွေအဲ့ဒီကိုလူတွေကလူဘာဝနေမှုတွေဟာအလိုမှကိုစားပြုမှုမဖြစ်နိုင်တော့ဘူးအဲ့တော့အနူစီစီကရှိနေတဲ့အခုပြောနေတဲ့လူတွေဟာသူတူဦးချင်းကိုစားပြုမှုပဲရှိတယ်ပြောချင်တာကတပတိပုဂ္ဂလအနေထားပဲရှိတယ်ဘယ်အဖွဲ့ကမှမ GSC ပဲဖြစ်ဖြစ် GSCC ပဲဖြစ်ဖြစ်ခဏတခြားလူမျိုးစုအဖွဲ့တွေပဲဖြစ်ဖြစ်ဘယ်လိုမှကိုစားပြုမှုဖြစ်နိုင်မလဲကိုတဘောနဲ့ကိုပဲယက်တီနေကြတာဒါပေမဲ့အဲ့ဒီတယောက်ချင်းသူတွေကကနတော့ကျွန်တော်ပြောသလိုအုပ်စုဖွဲ့ထားပြီးတော့သွားနေတယ်ဆိုရင်ဘယ်လိုမှကိုစားပြုမှုဖြစ်နိုင်ဘူးအဲ့တော့အဖြေကရှင်းရှင်းလေးအဖြေကရှင်းရှင်းလေး NUCC ကအလုပ်မဖြစ်ရင် NUG ကသူ့လုပ်သူဆက်လုပ်မှာပဲ CRPH ကသူ့လုပ်သူလုပ်မှာပဲဘာကြောက်လဲပြည်သူရွေးထားလို့အချိန်တိုင်းရင်ပြည်သူမရွေးတဲ့လူကဒီမိုကရေစီစနစ်မှာကျန်ခဲ့မှာပဲပြည်သူရွေးထားတဲ့လူကကိုစားပြုမှုသူ့မှာရှိတယ်ပြည်သူရွေးချယ်ထားတဲ့လူကပြည်သူအများထောက်ခံထားတဲ့လူကသူ့မှာ ethic ရှိတယ်ကျင့်ဝတ်တွေရှိတယ်စီကံတွေရှိတယ်လေးစားလိုက်နိုင်ရမယ့်အချက်တွေရှိတယ်ကိုယ်သဘောကိုထောင်ထားတဲ့အဖွဲ့တွေကကိုယ်သဘောကိုလုံးကြမှာအဲ့တော့သူတို့သဘောမပေါက်တဲ့တစ်ချက်ကဒီမိုကရေစီစနစ်ကြီးမှာလူတိုင်းလွတ်လပ်စွာသတိပုဂ္ဂလနဲ့လည်းဝေရွေးခံလို့ရတယ်နိုင်ငံကြီးလုပ်ခွင့်ရှိတယ်ဒါပေမဲ့မြန်မာနိုင်ငံရဲ့အနေအထားဟာပြည်သူကအမှန်တကယ်မဲပေးရွေးချယ်မယ်ဆိုရင်ပြည်သူအတွက်အမြဲတမ်းအလုပ်လုပ်ပေးခဲ့တဲ့လူတွေကိုပဲပြည်သူကရွေးတာမြန်မာနိုင်ငံလိုအာရှနိုင်ငံတွေဟာလူပုဂ္ဂိုလ်ကိုယ်ကိုယ်ကူမှုရှိတာဖြစ်တဲ့အတွက်လူပုဂ္ဂိုလ်ပေါ်မှာပဲကိုယ်ကရွေးချယ်ကြတာဒါဆိုရင်ဒီမိုကရေစီနိုင်ငံမာတွေကလူပုဂ္ဂိုလ်ကိုမကိုယ်ကွယ်ဘူးလားကိုယ်ကွယ်တာပဲဒီနေ့ကမ္ဘာဒီမိုကရေစီထိတ်တန့်ဘိုးရကြီးအမေရိကန်မှာထရမ့်ပဲလူပုဂ္ဂိုလ်ကိုပဲရွေးချယ်တာမြန်မာပြည်မှာပဲဒေါ်အောင်ဆန်းစုကြည်ပြီးရွေးချယ်တာမဟုတ်ဘူးအမေရိကန်မှာလည်းလူပုဂ္ဂိုလ်ကိုရွေးချယ်တာပဲ UK နိုင်ငံမှာလည်းဘော်ရစ်ဂျွန်ဆန်ဖြစ်ခဲ့တယ်လူပုဂ္ဂိုလ်ကိုပဲရွေးချယ်တာပဲအမေဂျာမနီမှာလည်းမက်ကယ်မှမက်ကယ်ဖြစ်ခဲ့တာမက်ခရွန်မှမက်ခရွန်ဖြစ်ခဲ့တာလူပုဂ္ဂိုလ်ကိုလည်းလူတွေကရွေးချယ်မှာပဲဒါလူသားရဲ့သဘာဝပဲပြောချင်တာကပြည်သူတွေဟာပြည်သူတွေဟာဒီမိုကရေစီစနစ်ကိုအသွင်ပြောင်းတော့မှာဖြစ်တာဖြစ်တဲ့အတွက်လူမျိုးချင်းပတ်ပင်တာဘာသာဝင်ချင်းပတ်ပင်တာရှောင်ဖို့လိုအပ်တယ်အမှန်နဲ့အမှားဓမ္မနဲ့အတ္တမလူဦးတော်လိုက်ရင်းနဲ့အာနာရှင်စနစ်ပေါ်မှာပဲကြည်ပြီးဆုံးဖြတ်ဖို့လိုအပ်တယ်။အဲကြောင့်ကျွန်တော်အရှိလေပိုင်းကိစ္စမှာတစ်ချိန်လုံးပြောနေတာကျွန်တော်ဒီဘာသာကိုကြည်ပြီးဟာမတ်စ်ဘက်ကယက်တီမှာမဟုတ်ဘူး။ဘာသာကိုကြည်ပြီးပါလက်စတိုင်းဘက်ကယက်တီမှာမဟုတ်ဘူး။ရှင်းနေရောကျွန်တော်ပြောတာဘာသာကိုကြည့်ပြီးရက်တီမှာမဟုတ်ဘူးမှားတဲ့လူကိုမှားတဲ့အတိုင်းပြောမယ်ဣသရေမှားရင်ဣသရေမှားတယ်ပါလက်ဆိုင်မှားရင်ပါလက်ဆိုင်မှားတယ်ပါလက်ဆိုင်တွေနိုင်ငံရောက်ခွင့်ရှိတယ်ဣသရေကမတရားလုပ်နေတယ် UK ဆိုကရက်တီတဲ့အတိုင်းကျွန်တော်တို့ရက်တီရမယ် UK နိုင်ငံသားတယောက်နေအဲ့တော့သူ့ဟာသူရှိနေတာမျက်လုံးစုံမိတ်ပြီး
ဟာမတ်စ်မလုပ်ဘူးလုပ်လို့လည်းမရဘူးအကြမ်းဖက်ကြီးအခုအီရန်ကိစ္စမျက်လုံးစုံမိတ်ပြီးအီရန်သွားလို့လို့မရဘူးအီရန်ကအဲ့မှာပြဿနာရှာနေတယ်နောက်ကြောင့်အများကြီးရှိတယ်ဘာဖြစ်လို့လဲအီရန်မှာရှိတဲ့အာဏာရှင်တွေဟာအီရန်လူမျိုးနေနဲ့မဆိုင်ဘူးအီရန်နိုင်ငံသားသူ့လူမျိုးတွေကိုတော့သူနှိပ်စက်နေတဲ့လူသူ့နိုင်ငံမှာမူလာတွေအုပ်ချုပ်ပြီးတော့လူခွင့်ရေးလှုပ်ရှားတဲ့အမျိုးသမီးတွေကိုအကြီးအကျယ်ထောင်ထဲချထားတာသူ့နိုင်ငံမှာလုံးဝအာဏာရှင်စုဆက်ကျင်ပြီးဒီမိုကရေစီပြောတဲ့ဆန္ဒပြတဲ့လူကိုအကြီးအကျယ်ပြစ်တတ်တာအီရန်မှာအကြီးအကျယ်ပြစ်တာအဲ့တော့အာဏာရှင်ဖြစ်တဲ့အီရန်လို့သမ ्या ကိုကျွန်တော်ဒီမိုကရေစီကိုယုံကြည်တဲ့ကျွန်တော်ဒီဘရော့မထောက်ခံမှာမဟုတ်ဘူးဒါပေမဲ့အီရန်နိုင်ငံသားတွေကိုတော့ဘာမှမဖြစ်ဘူးဒုနီလီကောင်းမေအာဏာရှင်ဖြစ်နေတဲ့ဣသရေလအစိုးရကိုလည်းဘရော့မမထောက်ခံဘူးဘာဖြစ်လို့လဲတကယ်ဣသရေလလူမျိုးဂျူးလူမျိုးတွေကဘာပြဿနာမှမရှိဘူးဣသရေလအစိုးရကမတရားလုပ်နေတာကမတရားလုပ်နေတာပဲပြောချင်တာကလူမျိုးပေါ်မှာအခြေခံပြီးဘက်မပင်ဘူးဘာသာပေါ်မှာအခြေခံပြီးဘက်မပင်ဘူးစနစ်ပေါ်မှာအခြေခံပြီးတော့ပဲကြည်တာအဲ့ဒီစနစ်ကပါလေဒီမိုကရေစီစနစ်လားမတရားလုပ်နေတာလားဒီပေါ်မှာအခြေခံပြီးတော့ပဲကျွန်တော်တို့ကြည်တာအဲ့တော့ကိုနဲ့စနစ်တူတဲ့သူကိုနဲ့ဝါရတူတဲ့သူအတူတူကအမှန်တရားပေါ်မှာရှိတဲ့ဓမ္မဘက်တော်သားအချင်းချင်းအမှန်တရားဘက်တော်သားအဲ့ဒီအမှန်နဲ့အမှားဆိုတာလေအများလက်ခံတာတွေအမှန်နဲ့အမှားနဲ့ကိုကိုတိုင်ယုံကြည်တဲ့အမှန်နဲ့အမှားရှိတယ်ကိုကိုတိုင်ယုံကြည်တဲ့အမှန်မှားကလည်းရှိသေးတယ်အများလက်ခံတာတွေအမှန်မှားကလည်းရှိသေးတယ်မြန်မာနိုင်ငံမှာပြည်သူတွေကိုမတရားလုပ်နေတဲ့အာဏာရှင်ကိုအမှားဆိုတာကတော့အများလက်ခံတာသလိုကိုကိုတိုင်လည်းလက်ခံတာပြီသားအဲ့တော့အာဏာရှင်လုပ်နေတဲ့အမှားကိုအမှန်လို့လက်ခံရတဲ့လူတွေကအာဏာရှင်ဘက်ကဒီနေ့ရက်တည်ပြီးပြောပေးနေကြတဲ့လူတွေပဲမြင်အောင်ကြည့်ပါအရာရာကိုလူသားပေါ်မှာပဲအခြေခံတယ်ကိုယ့်ရဲ့ ethic လို့ခေါ်တဲ့ကျင့်စဉ်ပေါ်မှာပဲအခြေခံတယ်ကျင့်ဝတ်ပေါ်မှာပဲအခြေခံတယ်စနစ်ပေါ်မှာပဲအခြေခံတယ်ဒီနေ့အီရန်ကိုအားပေးလို့မရဘူးဘာဖြစ်လို့လဲအာဏာရှင်ဖြစ်လို့အီရန်အားပေးတဲ့ကမ္ဘာလုံးအာဏာရှင်ဖြစ်မှာကိုယ့်နိုင်ငံမှာမူလာတွေလာအုပ်ချုပ်တဲ့ဘုန်းကြီးတွေအုပ်ချုပ်တဲ့နိုင်ငံဖြစ်သွားမှာဘူလာဖုန်ကြီးပဲလေတူတူပဲဘာသာရေးဆရာတွေအုပ်ချုပ်တဲ့နိုင်ငံဖြစ်ကုန်မှာဒီနေ့တာလီဘန်တွေကိုအားပေးလို့မရဘူးတာလီဘန်အားပေးလိုက်ရင်ကိုယ့်နိုင်ငံလည်းဘာသာရေးဆရာတွေအုပ်ချုပ်တဲ့နိုင်ငံဖြစ်မယ်ရှင်းနေတဲ့ကိစ္စကြီးထိုးနေလေကောင်းမင်းဒီနေ့အဆုံးရောက်တဲ့အဖွဲ့အစည်းတွေကိုအားပေးလို့မရဘူးကိုယ့်ကိုလာပြီးအဆုံးရောက်မှာအဆုံးရောက်တဲ့လူတွေအကြမ်းဖက်အဖွဲ့အစည်းဆိုတာသူတို့မှာအသက်မရှိဘူးကျင့်ဝတ်မရှိဘူးစီကံမရှိဘူးဗျမ်းမာတွေအမ်ပရီဂျေဘယ်လို့ခေါ်တယ်ခမန်းရခက်ပြီးလှုပ်ချင်တာလှုပ်မဲ့လူတွေအဲ့လူတွေအားလုံးကိုကျွန်တော်တို့စနစ်ရမကားကိုယ်ကျွန်တော်တို့ဒီနေ့တည်ဆောက်နေတဲ့စနစ်ကြီးဒီနေ့တည်ဆောက်နေတဲ့ကမ္ဘာကြီးတာယာနေတဲ့ကမ္ဘာကြီးအထူးသဖြင့်ဒီမိုကရေစီနိုင်ငံမှာဟူရရှိနေတဲ့အခွင့်အရေးတွေအားလုံးကိုကာကွယ်ဖို့ဆိုရင်အဲ့ဒီဒီမိုကရေစီစနစ်နဲ့ဒီလူခွင့်ရေးစနစ်ကိုချိန်ချောင်းနေတဲ့အာဏာရှင်စနစ်ကိုဆန့်ကျင်မှရမှာဒါကြောင့်ဒီမိုကရေစီနိုင်ငံတွေအားလုံးဒီမဟာမိတ်ဖြစ်နေတာNATO တွေအားလုံးမဟာမိတ်ဖြစ်နေတာ EU မဟာမိတ်ဖြစ်နေတာအနောက်နိုင်ငံတွေအားလုံးမဟာမိတ်ဖြစ်နေတာသတိထားကြည့်အာဏာရှင်ချင်းချင်းမဟာမိတ်မဖြစ်ဘူးအာဏာရှင်ချင်းကသူတို့စနစ်ကိုသူတို့ယုံကြည်လို့လုပ်နေတာမဟုတ်ဘူးအာဏာရှင်ချင်းချင်းတွေသူတို့စနစ်ကိုသူတို့ကာကွယ်နေတာမဟုတ်ဘူးသူတို့တကူကောင်းတဲ့ပဲလုပ်နေတာဒါပေမဲ့ဒီမိုကရေစီစနစ်ကကြတော့သူတို့စနစ်ကိုသူတို့ကာကွယ်တယ်ဘာဖြစ်လို့အဲ့စနစ်မှာခံစားနေရတဲ့နိုင်ငံသူနိုင်ငံသားအမြောက်အများကြီးUK မှာရှိတဲ့ UK အစိုးရကိုကာကွယ်တာမဟုတ်ဘူး UK ပါတီကိုကာကွယ်တာမဟုတ်ဘူးအဲ့ဒီပါတီနဲ့အဲ့ဒီနိုင်ငံသားတွေဟာအဲ့ဒီအစိုးရတွေဟာအဲ့ဒီပါလီမန်အမတ်တွေကဒီစနစ်ကိုအကာအကွယ်ပေးနေတဲ့ရှေ့တန်းက defender တွေဖြစ်တယ်ရှေ့ဆုံးကခုခံနေတဲ့လူတွေဖြစ်တယ်ဒါကြောင့်နိုင်ငံသားတွေကသူတို့အပြည့်အဝရပ်တည်တာအဲ့ဒီစနစ်ကြီးကြဆုံသွားပြီးအာဏာရှင်တွေရောက်လာတာနဲ့အခုရနေတဲ့အခွင့်အရေးအကုန်ကုန်ပြီဘာကြောင့်လဲကမ္ဘာပေါ်မှာကိုယ်ကိုယ်တိုင်လေးလာလို့ရတဲ့အာဏာရှင်နိုင်ငံတွေအများကြီးရှိတယ်ဥပမာကျွန်တော်တို့မြန်မာနိုင်ငံပဲအဲ့တော့အဖြေကရှင်းရှင်းလေးအဖြေကရှင်းရှင်းလေးပါအဖြေကမှရှင်းရှင်းလေးကမ္ဘာပေါ်မှာအများကြီးမြင်နေရပြီသားမြန်မာနိုင်ငံပဲ
ပြောချင်တာကဒီမိုကရေစီစနစ်ဆိုတာဒီမိုကရေစီပဲဒီမိုကရေစီမှာဒီမိုကရေစီမှာအမှန်ပဲရှိတယ်ဒီမိုကရေစီမှာပဲလိုက်မှုကင်းနေဒါဒီကဘာကြီးမှာဒီနေ့ခြေသုံးနေတဲ့အမှန်တရားပဲဒါကြောင့်အဲ့ဒီရှူတော့ကနေအီယူနိုင်ငံတွေကအီရန်ကိုဆက်ရှင်ချတာဒါကြောင့်လေဒီမိုကရေစီစနစ်ကိုကာကွယ်ဖို့ဒေသတည်ငြိမ်မှုကိုအနောက်ရှက်ပေးနေတယ်လို့ယုံကြည်တာဖြစ်တယ်အာဏာရှင်တွေဟာကတော့ကျွန်တော်ပြောသလိုပဲဘယ်တော့မှအမှန်ပြောတာမဖြစ်တာဖြစ်တဲ့အတွက်အီရန် government ဒီဘယ်တော့မှအမှန်လုံးမှာမဟုတ်ဘူးသူများကိုပြဿနာလိုက်ရှာမယ်ဥစားပွင့်လင်းမြင်သာမှုလည်းမရှိဘူးအဲ့ဒါကိုလူမျိုးရေးဘာသာရေးနဲ့ကြီးလိုက်ရင်တော့အမြင်တစ်မျိုးပြောင်းသွားမယ်အဲ့တော့ကျွန်တော်တို့ဒီစနစ်ပေါ်မှာပဲအခြေခံဖို့လိုတာအပြည့်အစုံရှင်းလေးပါစနစ်ပေါ်မှာပဲအခြေခံအားမှာNUG ကရေးဆွဲထားပြီးသားပါ NUCC ကအဲ့ဒါကို2023စက်တင်ဘာလတည်းက NUG ကရေးဆွဲထားတော့ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းကို NUCC လက်ထဲကိုထည့်ထားပြီးပြီ NUCC မှာတိတ်ဆုံနေတာအရာဦးတွေလည်းတင်ထားပြီးသား NUCC မှာတိတ်ဆုံနေတာ NUCC ကသူပဲဆုံးဖြတ်မယ်သူပဲရေးဆွဲမယ်ဆိုပြီးပြောနေတာတကယ်တော့ကြတော့လေသူလည်းမဆွဲနိုင်ဘူးအဲ့ဒါအရှိတရားအဲ့ဒါအရှိတရားကြောချင်တာက NUCC မှာတိတ်ဆုံနေတာကျွန်တော်ပြောပြီးသားပါဒီနောက်3လမှမဟုတ်ရင်သူတို့ပုတ်ကူရေးရနာမည်တွေနဲ့ပြောရင်အကုန်ရှော့ကုန်မှာ NUCC ကိုဖျက်သိမ်းစရာအကြောင်းမရှိဘူးNUCC ဒီတော့သူရက်တည်နေမှာဒါကျွန်တော်တို့ရဲ့တွားနေတဲ့စနစ်အရာကို NUCC ဟာထိန်းချောင်းနေတာဒါပေမဲ့အဲ့ထိန်းချောင်းနေတာကိုတလွဲအာဏာကိုအသုံးပြုပြီးပိတ်ဆို့လို့လုပ်လို့တော့မရဘူးပြောချင်တာက NUCC ဟာနိုင်ငံရေးအဖွဲ့အစည်းပဲရှိတယ်တကယ်စစ်ရေးအဖွဲ့ပြင်းနဲ့တိုင်းပြည်ရေးရာကိစ္စကို NUG ကလုပ်နေတာဥပဒေရေးရာကိစ္စကို CRPH လုပ်နေတာပုံစံချင်းရက်တည်တာချင်းမတူဘူးတော်လန်ရေးကိုရွေ့နေတာ NUCC မဟုတ်ဘူးဘသူကသွားနေ NUG နဲ့ IAO တွေနဲ့သွားနေတာအဲ့ဒါကိုဥပဒေတွေပြဋ္ဌာန်းမြန် CRP NUG NUCC ကအပေါ်ကနေ Federal ဖွဲ့စည်းပုံအရာဖို့တဲ့ဘုံသဘောတူညီရမယ်နိုင်ငံရေးရာစုစည်းမှုဖြစ်တယ်အဲ့ဒါကိုအာဏာပါဝါပြပြီး NUCC ကသဘောတမတူဘာအလုပ်လို့ရမယ်ဆိုနေသွားလို့မရတာဖြစ်တဲ့အတွက်သဘောထားစီစကွဲတာဒါပေမဲ့ဖြစ်ရှင်တော့အဲ့ဒီ NUCC မှာလေခဏတော့က NUG ကကိုယ်စားလှယ်ကော CRPH ကိုယ်စားလှယ်ကောတိုင်းသားကိုယ်စားလှယ်တွေကောနေဦးတော်လိုင်းကိုယ်စားလှယ်တွေလည်းပါတယ်ပါပေမဲ့လေသူတို့ကအလုံးသဘောတူမှရမယ်ဆိုတဲ့ဒီ consensus ကိုထားရတာဖြစ်တဲ့အတွက်အဲ့ဒီတိုင်းသားကိုယ်စားလှယ်တွေ NUG ကိုယ်စားလှယ်တွေ CRPH ကိုယ်စားလှယ်တွေ ਨੇ